เออไอ้หลูชื่อหลูล่ะไอ้ผู้นี้อ่ะเดียวแท้นี่แหละใส่ช้ําตาไอ้หลูเนี่ยก็ผู้นี้หลุดตาบาเว้ยตัวเดียวแท้ไม่เปล่าหรอกဆိုလို့ရှင်တော့ယောက်ျားကြီးมาပေါ့เนาะเออကိုပထမဆုံး series ကဟိုက GL ဖြစ်သွားမယ်လို့တော့မထင်တာဘူးယမင်းဇညွန်းအရန်စိုက်တာကြောင့်ဟုတ်လက်ခံပြရဲ့ခုဖြစ်တာဟုတ်အဲဒီမျိုးဒီနေ့ series လေးကတော့အချစ်နဲ့ကင်မရာဆိုတဲ့ရေမင်းတို့ဒီ GL series လို့လား series လေးကိုလက်ခံပြတာကတော့ရေမင်းကဒီဇညုံပုံစံလေးကြောင့်ပေါ့နော်ရေမင်းတို့ဒီဇလန်းပုံလေးကဒီဘက်မှာတိတ်ပြီးရိုက်လေးရိုက်ထားမရှိတဲ့ပုံစံမျိုးပေါ့နော်ရေမင်းတို့ဒီရှမ်းပြည်နယ်ဘက်ကသမိုင်းကြောင်လေးတွေနဲ့ပြီးကျိုင်းတုံမြေအနှာပါလေးတွေရေမင်းတို့ချင်းမိုင်မှာလည်းတွေ့ရမှာဆိုတော့ချင်းမိုင်ရဲ့အနှာပါလေးနဲ့တီချာလေးပုံဖော်မဲ့ဒီလို romance ပုံစံလေးပေါ့နော်ဟောအဲ့တော့ကြောင့်လဲဒီလက်ခံပြတာပါเออกูปฐมาซง series ก็โมกา GL ဖြစ်သွားမယ်လို့မထင်တာဘူးယမင်းဇညွန်းအရန်စိုက်တာကြောင့်ဟုတ်လက်ခံပြရဲ့ခုဖြစ်တာဟုတ်ယမင်းတို့ဒီ production ကထလို့သူကောင်ကျော်မိုးကလက်ခံဟိုလိုင်းရောက်ကန်းလန်းကလေးအတွက်ဒီ demo လေးဖွင့်ပြရဲဟိုပုံစံလေးပေါ့နော်အဲ့ဒီ video လေးကိုကြည့်ပြီးဟိုအရန်ဟိုရိုက်ချင်တဲ့စိတ်လေးဖြစ်တယ်တခါမှအဲ့လို meeting ပါလေဆိုလို့ရှင်ဇညွန်းကိုပြစက်နဲ့ပဲရှင်းပြတာမျိုးပေါ့နော်ပြည့်စက် video လေးနဲ့တေချာလေး concept လေးလို့လေးရှင်းပြတော့ခုခေါင်းလေးကိုလည်းဇညွန်းတခါလုံးဒီလိုဝင်သွားတယ်ပေါ့နော်အရန်လည်းအဲ့သဘောကျတယ်ဒီလိုဇလန်းမျိုးလေးဒီမှာရိုက်တာတခါမှမကြည့်ဘူးလို့လည်းထင်တယ်အဲ့တော့ကြောင်းဒီလိုယမင်းတို့နယ်ဘက်မှာနှစ်လသွားရရမှာပေါ့နော်ယမင်းဒီဘက်မှာလည်းအလုပ်တွေပြည်ပြီးနှစ်လသွားရမှာဆိုတော့တော်တော်လေးလည်းစဉ်းစားရပေါ့နော်ဒါပေမဲ့မရိုက်ဘူးဆိုလို့ရှိရင်နောက်နှရမယ်လေထင်တာကြောင့်ယမင်းဟုတ်ဒီကားလေးလက်ခံပြတာပါဟုတ်ယမင်းဒါဒီ series ကလည်းယမင်းရဲ့ပထမဆုံး series ဆိုတော့ပို့ပြီးတဲ့ရင်ခုန်နေတယ်တကယ်လို့ပရိသတ်ကလက်ခံမယ်ဆိုလို့ရှိရင်တော့အရန်ကိုအမှတ်တရဖြစ်မှာပါဟုတ်ဒီ romance ကိုမှယမင်းခုနပြောသလိုသမိုင်းကြောင်းလေးတွေနဲ့ယမင်းတို့ဒီစိုင်းတုံချင်းမိုင်အလှပလေးနဲ့တေချာလေးပုံပေါ်မှာဆိုတော့ယမင်း character ကတော့နည်းနှစ်ယောက်ကြားထဲမှာလို့တိတ်ပြီးတော့မပြတ်အချက်မှမပြတ်သားတဲ့ကောင်မလေးပုံစံမျိုးပေါ့နော်ဟုတ်ဟုတ်အဲ့လိုလေးပါဇလန်းလေးရတဲ့အရင်ကိုချစ်ဖို့ကောင်းတယ်ပရိသတ်သဘောကျမယ်လို့ရမင်းကတော့ထင်ပါတယ်ဟုတ်နော်ယမင်းတို့ time back ကဝတ်စုံဆိုတာကဝတ်စုံကယမင်းတို့ဒီရှမ်းစုံပေါ့ရှမ်းစုံပေါ့ရဝတ်စုံမှာရှင်ဟုတ်ကဲ့ဟိုသူရခိုင်မလေးကလည်းရှမ်းမလေးလိုရမယ်ဆိုတော့မပြောပါနဲ့ရင်းနေရင်ခုန်နေပါအပြင်းမားတော့ယမင်းကပြတ်သားပါယမင်းအဲ့လိုလှိတဲ့နှစ်ဖက်မနေတော့ပါဘူးအပြင်းမားတော့ဘာသာစကားဝိမာဘာလို့မျိုးပြည့်စစ်ဖြစ်တယ်။ဘာသာ language ကတော့ယမင်းတို့ Thai ပါမယ်၊မြန်မာပါမယ်၊ယမင်းတို့ English လည်းပါမယ်။ English ဆိုပေမဲ့ယမင်းတို့အရင် native လို့ပြောမှာမဟုတ်ပေမဲ့နည်းနည်း broken လေးနဲ့တွားမှာဆိုတော့တိတ်တော့ယမင်းတို့အခက်အခဲရှိပါဆိုတော့ဟုတ်ပါမှာပါအဲ့ဒါလည်းပါပါပါ။ယမင်းစဉ်းစားကြည့်ငငယ်လေးကလေးကယမင်းကြီးများတာဆိုတော့ဒီအသက်ရရောက်လာတော့ပိုးပြီးတော့ကြီးများသေးတယ်။အကုန်လုံးကတော့အပြူကြီး 80% ဖြစ်တော့မှာလို့ hooking ထုတ်ထားပြီးဆိုတော့တိတ်ပြီးတော့မျောလိုက်ကြမတားပါဘူးတင်နိုင်ပါတယ်ရရင်လည်းယူမယ်မရရင်လည်းမယူဘူးပေါ့အရင်အိမ်တော်ပြုတ်မယ်ယောက်ျားယူမယ်ဒါမှမဟုတ်ပြိုကြီးလုပ်မယ်အဲ့လိုမျိုးတော့မရှိပါဘူးတကယ်လို့ဖူးတာပါရင်တွေ့လာရင်တော့ယူမှာပေါ့တယောက်တည်းတော့မနေပါဘူးဟဲ့အဲ့လိုရှိလို့လားအပြိုကြီးကတော့တယောက်တည်းနေလေစိတ်ချမ်းသာတဲ့လူတွေကတော့ပြိုကြီးလုပ်တာပါပဲဟိုတယောက်တည်းမပြောတော့ဘူးဆိုလို့ရှင်တော့ယောက်ျားယူမှာပေါ့နော်အယမင်းမကျင်းတတ်သေးပါဘူးယမင်းဘာမှလည်းမဟုတ်သေးဘူးအခု series တောင်းမှပထမဆုံးလေးအေးဒါပထမဆုံး series ဆိုတော့အများကြီးစ조사ရပါအောင်မယ်ယမင်းရဲ့ဒီကားပေါ်မှာလည်းအများကြီး조사ထုတ်ပါမယ်လို့ပြောချင်ပါတယ်အေးဘယ်သူမှမထင်တကူးတကကြီးကတော့မထင်သိမ့်ပြပါဘူးအဓိကကလူကပြင်တဲ့စင်တာဝတ်တဲ့စာတက်လို့ရှင်တော့လေအဲ line တွားနေနေတဲ့သူကြည့်ကောင်းလဲပေါ့နော်ယမင်းအဓိကလည်းအဓိကရုပ်ရည်ထက်ယမင်းရလို့လေရုံမချောတည်ဖြစ်ဘူးဒီချောတီဖြစ်စေလို့လေဝတ်တက်စားတဲ့ကွာလေပြင်းပြင်းစင်စင်လေးနေတတ်တယ်မင်းကလေးပဲဖြစ်ရောက်ကြလေးပဲဖြစ်ရအဲ့လိုမျိုးလေးဆိုအရင်လေးသဘောကျတယ်ယမင်းကိုယ်တိုင်လည်းအဲ့လိုဟိုအရင်တုန်းကဆိုလို့ရှိရင်ယမင်းကဒီတရုတ်ဆောင်လုံးလုံးပဲတိတ်ပြီးရောပြင်းပြင်းစင်စင်လှကျင်ပါကျင်အဲ့ဒီမှာတိတ်ပါခဲ့တာမဟုတ်တော့လေအခုတော့ကိုယ့်အကူလည်းနေနေပို့ပြီးတော့လှကျင်လာတယ်လို့လည်းထင်တယ်တက်ရွယ်လေးတစ်ခုရောက်လာတော့လေအရင်ကထက်တော့ပို့ပြီးတော့ဟိုစူးစမ်းအထုလာပါတယ်ဒီလှကျင်ပါကျင်စိတ်ကိုအဲယမင်းဒီအခုယမင်းပထမဆုံး series အချင်းနဲ့ကင်မရာဆိုတော့ယမင်းရဲ့ဒီ GL series လေးကိုပေါ့နော်ယမင်းတို့ဟိုကနိုဝင်ဘာဒီဇင်ဘာယမင်းတို့ကျိုင်းတုံနဲ့ချင်းမိုင်ဘက်မှာတွားရောက်ပြီးရိုက်ကူးမှာပါဇလန်းပုံစံလေးရတယ်ယမင်းကပရိသတ်လုံးဝအကြိုက်တွေ့မယ်လို့ယမင်းတတိချယုံကြည်တဲ့ဇလန်းပုံစံမျိုးလေးပါဟိုထွက်လာလို့ရှင်လည်းအားပေးကြပါယမင်းကအကောင်းဆုံးဒီပေါင်ဝင် math thai အတိုင်းနဲ့အကောင်းဆုံး chemistry မျိုးတွေ့ခတ်ပြီးတော့ဟိုစူးစမ်းသွားပါမယ်လို့ပြောချင်ပါတယ်ရှင့်အဲယမင်းကအားပေးနေကြပြည်သူများတို့လည်းကျေးဇူးများကြီးတင်ပါတယ်ဒီတစ်ခုလေးချစ်ပေးကြပါ好了